အဲ့ဒီဇက်ကားကိုအရန်ကြိုက်ပါတယ်ဖယဂျွန်ရဲ့မျိုးရိုးကနေစဉ်တက်လာရဲ့ပေါ့ခေကဒီမဟာ application ကနေကြည်နိုင်ပါပြီလို့တင်ပေးချင်ပါတယ်ဟုတ်ကဲ့ကျေးဇူးများတင်ပါတယ်အစားတောင်းနဲ့ဆေးဝါးကုတ်ကဲဦးစီးဌာန FTA အနေနဲ့ဒီနေ့စက်တင်ဘာလအထိခဝင်ကတိထိုးခိုင်းထားတဲ့စားတောင်းကုန်လုံးငန်း40ကျော်ရှိရလို့တင်ရရှိပါတယ်ပြီးခဲ့တဲ့နှစ်ကစားတောင်းကုန်လုံးငန်း100ကျော်ကိုခဝင်ကတိထိုးခိုင်းခဲ့တယ်လို့သိရပါတယ် FTA ကစားတောင်းကုန်လုံးငန်းတွေကိုစစ်ဆေးတဲ့အခါဘေးရနေကင်းရှင်းကဏ္ဍမှာFTA ရဲ့သတ်မှတ်ချက်တွေနဲ့ကိုက်ညီမှုမရှိတာကြောင့်ခဝင်ကတိထိုးခိုင်းတာတွေရှိသလိုတရားစွဲဆိုတာနဲ့ဖိတ်သိမ်းရေးယူတာတွေလည်းလှုပ်ဆောင်နေတာဖြစ်ပါတယ်။ Job Security မှာတော့ကျွန်တော်တို့တရားမကျေလောကတတရားမှုကိုခဝင်ကတိရေးထိုးစီခဲ့တယ်။2018 September လအထိဆိုဆယ်များလောက်ဆို53ခုကိုကျွန်တော်ခဝင်ကတိရေးထိုးစီခဲ့တယ်။အဲ့မှာတရားစွဲဆိုတဲ့ကိစ္စရဲ့ပတ်သက်ပြီးတော့2019မှာ shift ခုနဲ့2018စက်တင်ဘာလအထိဆိုလို့ရှိရင်တောင်းခွင့်ချေကျွန်တော်တရားစွဲဆိုပုံစံတူဆောင်ရွက်ထားပြီးဖြစ်ပါတယ်။ဒါပိတ်သိမ်းခြင်းအနေနဲ့ဒီ2019ခုနှစ်2018စက်တင်ဘာလအထိတောင်းခွင့်ချေဆောင်ရွက်ထားခြင်းများရှိခဲ့တယ်။FTA အနေနဲ့စားတောက်ကုန်လုပ်ငန်းတွေကိုအရေးယူမှုတွေဆောင်ရွက်နေသလိုစားတောက်ရံမတင်တဲ့အစားအစာတွေကိုလည်းနိုင်ငံပိုင်သတင်းစာတွေကနေတဆင့်အသိပေးကြေညာတာတွေလည်းလှုပ်ဆောင်နေတာဖြစ်ပါတယ်။ဒီနှစ်ဩဂတ်လမှာနိုင်ငံပိုင်သတင်းစာကတဆင့်စားတောက်ရံမတင်တဲ့အစားအစာ9မျိုးကိုအသိပေးကြေညာခဲ့ပြီး2019ခုနှစ်ကစားတောက်ရံမတင်တဲ့အစားအစာ100ကျော်ကိုအသိပေးကြေညာခဲ့တယ်လို့သိရပါတယ်။ FTA အနေနဲ့ပြီးခဲ့တဲ့နှစ်ကဈေးကွက်ထောင်လိုင်းရေးစစ်ဆေးတဲ့လုပ်ငန်းတွေကိုဦးစားပေးလှုပ်ဆောင်ခဲ့ပြီးဒီနှစ်ထဲမှာတော့အစားအသောက်၊ဆေးဝါးနဲ့အလောက်ပုံပစ္စည်းတွေ၊ဘေးကင်းလုံခြုံစိတ်ချရေးလုပ်ငန်းစဉ်တွေကိုဦးစားပေးဆောင်ရွက်နေတာဖြစ်ပါတယ်။